မင်္ဂလာပါဆီယမဂျူရဲ့အချစ်ရဲ့အလအချစ်ရဲ့အရာသာသူအိပ်ပျော်သွားပြီသူ့မဟုတ်လဲသူအိပ်ပျော်လို့စစ်စဲဖြစ်နေပြီကျမပကြီးဆွဲကျင်သည်ကျမတက်ကိုဟန်ပြပြဖို့ဘယ်တော့မှသဘောမတူခဲ့တဲ့ယောက်ျားသည်ယခုခါပကြီးဆွဲခံရအကောင်းဆုံးကိုဟန်အနေထားဖြင့်အသင့်ရှိနေပြီအနည်းမှာလဲထောက်ဆင်မှာချိတ်ထားသောအဖြူရောင်ကင်းဘတ်ကအစင်သက်ရှိနေသည်ကျမလိုအပ်သမျှအိပ်ရာပေါ်မှထပ်ထွက်လာပြီးကင်းဘတ်ရှိမှထိုင်နိုင်ရုံပဲဖြစ်သည်သို့သောကျမသည်စိတ်ထဲကသာရွေ့လျက်လျက်တကယ်ကိုယ်ခန္ဓာကဒီတိုင်းလဲလျောင်းနေမိသည်ပကြီစုတ်တံကိုကန်ရမိကျမ၏ညာလက်သည်သူ့ပခုံးစွန်းပေါ်မှပက်လက်တင်လျက်ရှိသည်လက်ချောင်းကလေးတို့၏အပြင်ပိုင်းသည်သူ့ပခုံးစွန်းကိုထိကလျက်ရှိသည်သူ့ပခုံးစွန်းသည်အံ့ဩစရာကောင်းလောက်အောင်ချုံးမွေနေနှောင်းပြီးချွေးဆူပြီးအေးဆက်စွာနူးညံ့နေသည်သူ့နူးညံ့အေးဆက်သည့်အထီးအတွေ့ကလေးဂျာမကျမမခွာခြင်းပါအနည်းဆုံးကျမ၏လှုပ်ရှားမှုကြောင့်တော့မခွာခြင်းခဏကြာရင်သူ့ဟိုဘက်စောင်းပြီးတော့မည်အဲ့ဒီခါကြာမှာပဲကျမလက်နဲ့သူ့ပခုံးစွန်းဝေးကွာခြင်းဝေးกว่าပါတော့သူ့ညာဘက်ကသူ့ရင်ဘက်ပေါ်မှာတင်းနေသည်ခေါင်းကခေါင်းအုပ်ပေါ်မှာမရှိဘဲမှုရနဲ့ခေါင်းအကြီးအဆက်မှာရှိနေသည်ထို့ကြောင့်ခေါင်းငယ်ဆောင်လျက်ရှိသည်ထို့ကခန္ဓာကိုယ်သည်ဗဟုရုပ်တစ်ခုလိုပင်ပြည့်ပြည့်စွာလိမ်နွဲ့လျက်ရှိသည်အဲ့ဒီခန္ဓာကိုယ်သည်ပကြီးစရာကြောက်ဤကင်းမရှိရင်ငြိမ့်သက်စွာတည်ရှိနေသည်ဆိုတော့ပကြီးဆွေးရန်ဘလောက်အစဉ်ပြေးလိုက်ပါသလဲထိုအတွင်းမျိုးကျမတွေးမိနေဒီမှာလာပေါင်းများစွာကြာမြင့်ခဲ့ပြီ။ဒါကြောင့်လဲအဲ့ရမွေမေကင်းမတ်ကိုအစင်သင့်ရွှေ့ထားခဲ့ခြင်းဖြစ်သည်။သို့သောယခုကြည့်အကောင့်ထဲမပေါ်နိုင်ခဲ့ပါ။ဒီနေ့ညာလဲအကောင့်ထဲပေါ်နိုင်ပြီမထင်ပါ။လူတယောက်အိပ်ပျော်နေစဉ်သူ့ခွင့်ပြုချက်မရပဲပကြီးဆွဲခြင်းတွေထို့သူ၏အခွင့်အရေးကိုချိုးဖောက်ခြင်းပဲဖြစ်သည်။ဒီလိုပဲကျမခံစားရတယ်။ထို့သူကပကြီးစရာ၏ခင်ပွန်းဖြစ်နေစေအောင်တော့ဤအချက်နှင့်အကျုံးဝင်သည်ဟုကျမထင်သည်။ဘောင်ချက်ထားသောကင်းမတ်အလုပ်ကိုအဲ့ရဘေးမှထားသည့်ပထမဆုံးညကသူကျမကိုမယုံသင်ကဖြစ်မေး၏။အဲ့ရကြီးကဘာလုပ်ဖို့လဲ။ကျမမလိန်ညာပဲအပန်းတိုင်းဖြေခဲ့သည်။ရှင့်အိပ်ပျော်သွားရင်ရှင့်ကိုပကြီးဆွဲမလို့။ဟာဒီမိန်းမ။သူတော်တော်ရှက်သွားခဲ့ပါသည်။ကျမရှင့်ကိုပချင်းဆွဲကျင်နေတာကြာပြီမဆွဲရပါဘူးဆွဲမှာပဲရှင့်ကိုကျမပိုင်တယ်မင်းငါ့ကိုဒီနည်းမျိုးနဲ့မပိုင်ပါဘူးပိုင်တယ်လင်မယားဆိုတာတယောက်ကိုတယောက်ဘာမဆိုပိုင်တယ်မင်းငါ့ကိုတခြားကိစ္စသာပိုင်ခြင်းပိုင်မယ်ပချီဆွဲခွင့်တော့မပိုင်ဘူးအေးလေပိုင်မပိုင်ကြည့်ကြသေးတာပေါ့အဲ့ဒီနေ့ကသူ့ခင်ဗျာချက်ချင်းအိပ်ပျော်တတ်သူဖြစ်ပါလျက်အိပ်မပျော်စွအတင်ထင်းချုပ်ထားသည်မိကနေအိပ်ပျော်သွားပြီးဘလောက်မှမကြမီလက်နိုလာခဲ့၏သူ့ဘေးမှာလဲလျောင်းနေဆဲဖြစ်သောကျမအားအိတ်ချင်မှုတို့မြင်သောအခါစိတ်ကျဉ်းတဲ့စွာတစ်ချက်ပြောလိုက်ပြီးသူ့ကောင်းကိုပြန်ချပြက်ကအိပ်ပျော်သွားသည်သူသည်ပကြီဆွဲခံရတော်တော်မနစ်မြို့သူပါတကားဟုအဲ့ဒီကမှကျမသိသားခဲ့သည်ကျမယောက်ျားသည်ရုပ်ရည်ချုံမသည်မဟုတ်ပါသူ့ရုပ်ရည်ကအနေငယ်ကျန်းနေဟုပင်ပြောနိုင်သည်မျိုးလုံးကကျမငယ်စဉ်ကစိတ်ကူးရင်ခဲ့သည့်ချစ်သူကြောင့်မျိုးလုံးမျိုးလုံးမင်းနဲ့ဆူရှာခြင်းမရှိညိုသည်ဆွေုံလေးညိုသည်ကြည်လဲ့လဲ့မျိုးလုံးများဖြစ်သည်မျက်တောင်ကလည်းခက်ပါပါနှာခေါင်းကနှာတမ်းမြင့်ပြီးနှာဦးကြည်သည်ပါးစပ်ကကြည်ကြည်ပန်းနီရောင်နှာခမ်းတွေပါလေစိတ်ကူးရင်ခဲ့မှုတော့ကျမသည်ဘာဖြစ်လို့နှောက်ခမ်းရောင်နဲ့အသားရောင်တညီတည်းဖြစ်နေသောသူ့ကိုချစ်မိခဲ့ပါလေသူကတော့ကျမကိုမယုံသင်တာဖြစ်မေးတတ်သည်မင်းဟာငါ့ကိုချစ်လို့ယူခဲ့ရမှာဟုတ်ရဲ့လားဟမ်ဗကြီဆွဲခံမဲ့မော်ဒယ်အဖြစ်အပိုင်ဝင်လိုက်တာများလားနေရတာကသူ့ဟာဗကြီဆွဲခြင်းနေတော့ကျမကိုသူမယုံသင်တာဖြစ်ပြီဆိုလဲဖြစ်เสียရပါပဲကျမဒီသူ့မိဘမှာချက်ပြုတ်လောက်ကန်နေတဲ့ကိုလဲဗကြီဆွဲဖို့ကြိုးစားဖို့ဤဘယ်သူမှမသိတော့ဆွဲဝတ်ချက်တစ်ခုမှာသူဟင်းချက်အလုံးကောင်းသည်
都没我讲问题卡，怎么看人家妈妈讲跟他上几回的？哎呀，这个不是个的吃便宜。怎么人家单面就达到康师傅的？都那多多久？都那？抽康师傅都死的卡？安尼个先对的，他在那小家境内，我有干呀的骗你了的。小家家哥，每部康师傅片绵羊没记不得什么的。都按头文三片把他妈东西面目的一看，快都快难也没办法。都到，看那家人都弥补着嘛，老乡上院里的你们过这么眼膜今年没了的。这么弥补着啊，那样个不有面面的，这么着口内在的喷干呀，也是有样妹妹，都着家了，都一样的带他走呗，过地骗来的。比如果喷来背来。那些人是多来，弥补是多来，阿弟一月这个立出来，其实来呢，都老少你帮忙多多，看那伊，都吃不到把他妈从香港三边的卡，弥补将都问你，怎么都尿着布，身边没有怎么路，送票来家了的。一个老亲友嘛，怎么一没表态的嘛，怎么伊阿内这边撇的，一看到人家一没表态，怎么不只讲人说了脾气着的。哎，没表现出来，怎么被人家骂？谁也闹笑，那撇开呗。可是，俺那厂里阿龙最公平，都俺们几十户谁够的，起码三百，伢里伢里嘛，不起码虽然叫他们撇的，都个不起码虽然没钱，怎么泥路、滩路、漂毛毛不停的？怎么的？俺人家个老钱的，老都苦苦苦没老样了耶，谁的老老木没媳妇，都苦苦的腻腻的了，看啥样的？小姑娘，这么的，都看那个人眼里的火，手也把没。这么对我拉扯开的嘛，吃着啦，不玩着啦，都表的了，不去说看没，过后别摸来的要个半山金地着啦。这么没对吧？这么对我吃的，都对这样，都对这样撇到讲，这么转过几个啥，龙中木细刚细奶奶的，慢的，都一简单的肉眼的，肉眼的面喽。女人的表情最反不过，起码但到新闻上面来慢的，记者嘛，社会人没有上嘛，就别别没样的，都看那个保安部偏见的事的，表意到高呢，上岸的到对面呐，啊这边受难的到都来人，都不靠，伢们来检查到都严重嘛，都看些人打扮的啥，比尿啥经历到。就会的七上八八，一一样阿龙的，不只是要这样信任，别上到那边去的。从那边那个面的进来嘛，不只是跟马斯伯点点碎片，细细实实见面的。都得亲戚嘛咯，不只是看不看表喇叭里面。因此来嘛，三个字忙到的家家的，头脑不稳定的，得谁多原因？怎么的？观察到面试一个当没来的，这么一表就找着你。出去嘛，要不然我啥都没拿进去的。你要营业叔叔，出洋我把他们免了最后天来得意，多到对目吧，叔叔的，买谁的的买，多到对目后吧。多了天嘛，前年要送出你到哎呀的，对目吧嘞，爸爸嘞。都表你的，谁让你说随便到一边，上千里的都能有个这么事的，原来的。从你样的，每边到原来是的，突然有个这么难看的垃圾的，哎呀，看人家的 sorry 是的，都这么阿妈家看那细路人家变成军威到啥啥面的人，看人家的 sorry 罢的，一朝被阿兰提个表来也没买。大概刚才说哈，阿面阿边水上武器也没了。过去的制度教育面上头，过面龙女个，过面龙女个牛面那样没包括。那边阿爷那家的阿那的古路，全没也没了。那边少爷身边的爷哈，农业全部也没。对阿那家嘞，边论故事不断那样，出家的地单那些也没了。过去的月，阿大姨婆个阿奶没有包。
ူစိတ်လိုလိုက်ရပြောနေသည်မိဘတွေမှာချက်ပြုတ်လက်ကင်ဘဝါဒနာပါယောက်ျားကြီးကိုယူရလိမ့်မယ်လို့ကျမဖြစ်ဘယ်တော့မှမနိုင်ခဲ့ဘူးကျမတန့်အံ့တော့ပြောမိသည်အာရှတိုက်သားတွေကလို့ရင်ယောက်ျားတွေတော်တော်များများမိဘကြောင့်လည်းရင်းနှီးပါတယ်ကွာဟုတ်တယ်မိဘကြောင့်လည်းရင်းနှီးရဲ့ယောက်ျားတွေကချစ်စရာလည်းတိတ်ကောင်းပါတယ်သူစကားကိုကျမစိတ်ထဲကသာပြောမိခြင်းဖြစ်ပါသည်ဘာကြောင့်လဲဆိုတော့ကျမအိပ်ပျော်သွားလို့ပဲဖြစ်သည်ထို့နောက်ကျမသည်အစင်းရောင်များစီတို့လွင့်မြောပါသားသည်ကြည်ပြန့်သောမြက်ခင်းပြင်ကြီးများဖုံးလွှမ်းနေသည့်တောင်ကုန်းမြေများဖြစ်သည်ထို့နောက်တောအုပ်စင်စင်များထို့နောက်စိုက်ခင်းစင်စင်များထို့မှတစဉ်ကျမသည်လွင့်မြောသောကတနေရရအဆုံးသက်သွား၏ထို့နေရာသည်သူ့ရင်ဝင်ဖြစ်သည်သူ့ရင်ဝင်သည်ဘာဖြစ်လို့အစင်းရောင်တွေဖြစ်နေရတာလဲလက်ဆက်သောဆုတ်ဆုတ်သောနုညံ့သောအစင်းရောင်ရှင်ကဘာဖြစ်လို့အစင်းရောင်ကြီးဖြစ်နေရတာလဲ။ကျမမေးမိတယ်။မင်းတို့အမြဲတမ်းအာဟာရဖြစ်နေဘူး။ကိုယ့်ရင်မင်းကအစင်းရောင်ဆိုင်ကြီးဖြစ်နေရမှာမဟုတ်လား။ဆိုင်ခင်းလား။ဒါဆိုကျမခူးလို့ရတာပေါ့နော်။ကျမမုံညွတ်ကြိုက်တယ်။ကြိုက်လန်ကိုကြိုက်တယ်။ပဲရွက်ကိုကြိုက်တယ်။နန်းနာမင်းကိုကြိုက်တယ်။အားလုံးအစင်းရောင်။သို့တော့ကျမစတော်ဘယ်ရီသီးကိုလည်းအလုံးကြိုက်ပါတယ်။ဒီလိုပဲတတလုံးစိမ့်နေမှာလားယင်ကျမမင်းမိသည်သူကပြုံးသည်စိမ့်လဲစိမ့်နေဝါလဲဝါလဲနေလဲနေတယ်ဒါကမင်းကိုထားတဲ့အချက်ကသာပြုပြင်ပေးနိုင်တယ်ဟုတ်ပါရဲ့အယောင်ဆိုတာတယောင်ကနေတယောင်တို့ပြောရတာမလဲပါသူ့ရင်ဝင်ကတော့ကျမတက်ဆိုစိမ့်ရမှဝါဝါရမှနေနေရမှလည်းဖြူနိုင်ပါတည်းဆန့်ကြည့်မယ်ဆန်းကြည့်ပေါ့ကျမသူ့ဟာအတန်မထွက်ပဲစိတ်ထဲကသာပြောလိုက်စတော်ဘယ်ရီဖြစ်ပြီးနိုင်မှာလားကဲကျမလက်နဲ့ကြည့်မိတော့သူ့ရင်ညွန့်သည့်နှွေးထွေးကညဉ့်ညံ့သည့်စတော်ဘယ်ရီသည်များဖြစ်သွားသည်ကျမသည်ခလေးတယောက်လိုပဲတအံ့တော်ရေမုန်းပျော်ရွှင်မိသည်ကြည်စံတိတ်လာတာပဲစားလို့တိတ်ကောင်းပါပဲနော်သူကပါရေမောသည်အဲအချစ်ပဲတဲ့အချစ်ဆိုတာကိုချစ်တဲ့သူကိုတခုခုစိတ်အရသာကိုအရသာစိတ်ပြည့်စုံမှုကိုပြည့်စုံမှုပေးနိုင်မှအချစ်ဖြစ်တယ်။ကျမရဲ့ပါဇက်တဲ့သူကသူကစတော်ဘယ်ရီတစ်လုံးခွင့်ကြွေးသည်။ဖခင်ရေကျမစားဘူးသမျှစတော်ဘယ်ရီသီးများနဲ့သူ့ရင်ခွေမှာထွက်လာတော့အသေးကစားလို့အရသာအရှိဆုံးဖြစ်သည်။ရန်နန်းကလည်းထူးခြားစွာမှွေးပြန့်နေသည်အရာတာကလည်းအချင်းနဲ့အချို့ကိုညှတာသွားရောဆက်ထားသည့်အရာသာနူးညံ့လိုက်တွေကလည်းကျမ၏နှကမ်းများရှာဖျားမှာဘယ်တော့မှမညာရှိခဲ့ဘူးသောနူးညံ့ဆူဆူမှုဖြစ်သည်မင်းကျင်နိုင်ရဲ့လားကျမခေါင်းနှစ်ပြလိုက်သည်အဲ့ဒါကိုမင်းပချီဆွဲခြင်းနဲ့ပေါ်လာသလားကျမစိတ်ရှုပ်ထွေးသွားသည်ဘာကိုလဲstrawberry ဒီကိုမင်းစားလို့အရနာကိုတိတ်ကျဉ်တတ်နေတဲ့အချိန်မှာမင်း strawberry ဒီကိုပချီဆွဲခြင်းနဲ့ပေါ်လာသလားလို့မိတာဟင်းအင်းစားခြင်းနေရပဲအဲ့လိုပဲဖြစ်ရမှာပေါ့သူ့အမူအရာကိုကြည့်ရတဲ့မှာပြဿနာရဲ့အဖြေတစ်ခုခုကိုရသွားသလိုပဲဘာလဲတော့ကျွန်မမသိပါဒါပေမဲ့ပချီစရာတယောက်ကသူ့မျက်လုံးကိုဆွဲဆောင်တဲ့မြတ်အရာအလုံးကိုပကြီးရေးချင်တာပဲအဲ့ဒါဘာကြောင့်လဲဘာကြောင့်လဲဆိုတော့သူ့စိတ်ထဲမှာတင်ထားခြင်းတို့ပကြီးကအဖြစ်လွှဲပြောင်းတင်ထားခြင်းတို့များလားဒါတနည်းအားဖြင့်ကူးကွယ်မှုတစ်ခုလည်းဖြစ်လိမ့်မယ်အလှကိုကူးကွယ်တဲ့သဘောစိတ်အာယုံနဲ့ကူးကွယ်ဆိုကိုယ့်ရဲ့အနုပညာနဲ့လည်းကူးကွယ်တဲ့သဘောလို့ခြင်းတယ်ကိုမင်းကိုမေးမယ်အဲ့ဒီလိုပကြီးဖြစ်ပြောင်းလဲခံစားလိုက်ပြီးရင်မင်းရင်လည်းပေါ့သွားမှာပေါ့ပေါ်သွားတာပေါ့ကိုလို့ချင်တာလောက်လိုက်ပြီးပြီပဲဒါဖြင့်မင်းရဲ့စိတ်အာရုံကဒီမူရင်းအရာပေါ်မှာတိတ်မငြိတွေ့တော့ဘူးပေါ့ तू မပြောချင်ပါလေ तू ပြောချင်တာကိုကျွန်မသိတယ်လို့ပဲရှင်းပါဘူးပြောချင်တာလေ
ကိုကမင်းကိုကိုနည်းနည်းလေးမှမရောပဲချစ်နေစေချင်တာကျမရှင်းကိုတတလုံးချစ်နေမှာပဲဒါပေမဲ့ तू ကိုကိုကိုစိတ်ပူပင်ဟန်ရှိသည်ဒါပေမဲ့ဘာဖြစ်လဲဒါပေမဲ့အချစ်ဆိုတာတီးတန့်ထူချမှုတစ်ခုပဲတီးတန့်အရာတာတစ်ခုပဲအဲ့ဒါကိုတချမ်းဘယ်အရာနဲ့မှပုံစံပြောင်းလို့မရဘူးဘသူကပုံစံပြောင်းမှုပြောနေလို့လဲမင်းပြောနေရဲ့လေမင်းကိုကိုပကြီဆွဲကျင်တယ်ပကြီဆွဲကျင်တယ်နဲ့ခဏခဏပူဇော်ရဲ့လေအဲ့ဒါမင်းကကို့အချစ်ကိုပကြီကန်းအဖြစ်ပုံစံပြောင်းပြစ်ချင်နေရမဟုတ်ဘူးလားဟုတ်တော့ဘလို့အမြင်မျိုးပါလဲကျမစိတ်ပြက်လက်ပြက်ဖြစ်သွားတယ်သူကစိတ်ရှည်စွာပြုံးနေစေမင်းကို့ရဲ့ကို့ခန္ဓာကိုပကြီဆွဲကျင်တာလားကို့ရဲ့အချစ်ကိုပကြီဆွဲကျင်တာလားကျမဘလို့ဖြစ်ရင်သူ့စီကဘာမင်းနေချလာအောင်ပါလေကျမမသိဘူးအချစ်ကိုဆွဲချင်တာဖြစ်မှာပါရှင်ကဘလို့လုပ်ပြီးအကြည့်ကြပြောနိုင်တာလေဟာခန္ဓာကိုယ်ကိုပဲပကြီဆွဲချင်မှာတော့မင်းကိုယ့်ကိုလက်ထပ်ဆရာတော့အကြောင်းမရှိဘူးလေဟုတ်များဟုတ်လေသလားမသိပါဒီမမင်းမမင်းမြင့်မှတ်တာအချစ်ရဲ့အရာတာကိုမင်းဘယ်တော့မှပကြီညာသိမဖော်နိုင်ဘူးကြည်စမ်းဒါကျမရဲ့အနုပညာကိုသူစော်ကားလိုက်တာပဲကျမမျက်လုံးအစုံကိုပြုံးကနေဖွင့်ကြည့်လိုက်တယ်ကျမရဲ့ဘေးတွင်သူအိတ်မောကြစွာနေစေသူ့ဦးခေါင်းသည်ကောင်းပေါ်ပြန်ရောက်နေပြီသူ့ညာဘက်ကသူ့ရင်ဘက်ပေါ်မှာရှည်စေသူ့ဘေးဘက်ကကျမခေါင်းအနောက်ဘက်မှာကျမသူ့လက်ပေါ်မှာခေါင်းပြီးအိပ်ပျော်သွားမိပုံရ၏သူ့လက်တွေကျင်နေရောပေါ့ကျမအသာလေးကောင်းထောင်ထားလိုက်သည်ကျမကောင်းအောင်မှရှိနေသောသူ့ဘယ်ဘက်လက်ကိုနေသားကြပြန်ထားပြလိုက်သည်ကတဲ့ပေါ်မှကျမဆင်းလိုက်သည့်အချိန်တွင်တိုင်ကနိုင်မှနိုင်ထိုးတန်သုံးချက်ကြားလိုက်ရ၏အခုလိုအချိန်မျိုးမှာလိမ်မော်ကြီးတစ်ခွက်လောက်တောက်ရလျင်ကောင်းပြီကျမခြေလမ်းလှမ်းလိုက်သည့်အခါဒေါက်တာ၏ခြေထောက်နှင့်ခလုတ်တိုက်မိ၏ဒေါက်တာလဲကြမတော်ပါကျမလည်းလေကြမသွားပါ။သို့သောကျမ်းမြင့်ပေါ်မှာတောက်တန်ရွေ့လျားသောတန်ကနည်းနည်းကျေလောင်သွား၏။မင်းဘာလုပ်နေရလဲ။ကျမလက်ကြည့်လိုက်သောအခါသူသည်ခေါင်းပေါ်တွင်မေးတင်လျက်ဝန်းလျက်မောက်ရင်ကျမကိုကြည့်နေသည်။သူ့မျက်လုံးထဲကမယုံသင်ကမျက်လုံးတွေအိတ်ချင်မှုတို့ဖြစ်နေသောမျက်လုံးတွေအားစား၍ဖွင့်ကြည့်နေရသောမျက်လုံးတွေကျမသူ့ကိုကြုံပြလိုက်သည်ဘာမှမလုပ်ပါဘူးဒီတောက်တန်ကြီးကိုဒီနားမှာကိုလိုကလာဖြစ်နေရမကြည့်ချင်လို့နေရရွှေ့မလို့ပြောပြောဆိုဆိုကျမကင်းမတ်လို့ခြေထားသောတောက်တန်ကိုမှ၍နေရရွှေ့လိုက်သည်အခန်း၏တစ်ဖက်နေရနှင့်ကတ်နိုင်သမျှကတ်ထားလိုက်ခြင်းဖြစ်သည်ကဲကျေနပ်ပြီလားကျမမိတော့သူပြုံးသည်ကောင်းတယ်ကျမလိမ်မော်ရေသွားယူမလို့ရှင်တောင်းမလားကောင်းတာပဲသို့သောသူ့မျက်နှာကိုခေါင်းနဲ့ပြန်အပ်လိုက်ပြန်သည်ကျမသိပါသည်ကျမပြန်ဝင်လာသည့်အခါသူအိတ်ပြောနေပြီဖြစ်လိမ့်မည်ဂျူကျေးဇူးတင်ပါခင်ဗျာ